မြန်မာစကားကောင်းတွေနဲ့တခြားဆိုင်ဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့် channel ကို subscribe
ကျွန်တော်တို့ကုန်တွေကတိုးတက်အောင်မြင်လာတာနဲ့အမျှ project အသစ်တွေအတွက်စီမံချက်တွေရေးဆွဲထားနေဖြစ်ပါတယ်။ဒါကြောင့်ဒီကနေ့အစည်းအဝေးမှာအဲ့ဒီစီမံချက်တွေပြည့်စုံပေါင်းလို့စီအတွက်အပြည့်သာဆွေးနွေးကြဖို့ဖြစ်ပါတယ်။တဲ့ရောလာကြတဲ့ member တွေအနေနဲ့ဖြည့်ဆွဲတင်ပြစရာရှိလို့ရှိရင်ထပ်မံပြီးတင်ပြကြပါလို့ကျွန်တော်အနေနဲ့မေတ္တာရပ်ခံပါတယ်။ဘယ်လိုပါဦးအောင်ကျော်ရဲ့ခမရဥက္ကဋ္ဌဖြစ်ပြီးတဲ့နောက်ပိုင်းကျို့တို့ကုမ္ပဏီတိုးတက်အောင်မြင်လာတာအားလုံးအပြီးပါပဲခင်ဗျားစီစဉ်တော့ကျို့တို့အားလုံးလက်ခံပါလေဗျာအခုလောအောင်မြင်နေဆိုတာလေကျွန်တော်တယောက်တည်းရဲ့စောင့်ဆောင်ချက်ကြောင့်မဟုတ်ပါဘူးဗျာအားလုံး member ရဲ့တက်ညီလက်ညီကုတောင်ကိုကြီးစားလိုပါဗျာဒီမှာဦးအောင်ကျော်ပလာဇာနဲ့ကွန်ဒိုမီနီယံ project အတွက်ရှယ်ယာတစ်တွေခေါ်ရတဲ့ကိစ္စရောကျွန်တော်တို့ရအောင်မြင်မှုကိုယုံကြည်လို့ဝဲလာတာပဲဗျာအဲ့ဒီ share လို့ကျွန်တော်ကလက်ခံမှာပေါ့ကုမ္ပဏီမှာငွေများများရှိရင်ကျွန်တော်အလုပ်တွေအများကြီးလုပ်နိုင်တယ်ဟုတ်လားကျွန်တော်ကတော့ကုမ္ပဏီပို့ဆောင်ရေးအတွက်ကားတွေထပ်ပြီးဝဲခြင်းလေဗျာကျွန်တော်ကုမ္ပဏီမှာကားတွေလုံလုံလောက်လောက်ရှိလို့ရှိရင်နံပါတ်1ကျွန်တော်ထွက်ကိုရော့မယ်ဗျာအခြေကိုတက်တာမယ်ဗျာသူများလည်းကျွန်တော်အားကိုးစရာမလိုတော့ဟုတ်လားဥအောင်ကျော်ကတော့အစအစအရာရာကွက်စီတယ်။ဒါကြောင့်မို့လို့ကျွန်တော်တို့လုပ်ငန်းနဲ့အောင်မြင်တယလေးနဲ့မှအကိစ္စကိုပုံမှန်လာနေပါလေ။ဒါဆိုတော့ဥအောင်ကျော်ဆိုတဲ့လူကကိုကြီးကြောင့်မသိလို့ပဲနေမှာ။သိတယ်ညီမလေး။ဒီလောကမှာကိုကြီးကြောင့်မသိတဲ့ကောင်ကခက်ရှာရှာရဲ့။သိရတာနဲ့တမင်သက်သက်လုပ်တာ။ဒါဆိုရင်လည်းအကိစ္စကိုကျွန်တော်ရှင်းလိုက်အလောက်ကြီးမလို့သေးပါဘူး။ဒီစစ်စစ်အချင်းကိုစောင့်ကြည့်ကြသေးရအောင်။သူ့ဘက်ကတကွက်မှားလိုက်တယ်။စောစောကတက်တက်စားနေတယ်။မေ၊ဘာရလို့များတော့။မင်းကလူကော်ဖီပြောနေတာ။အမေအဲ့ဒါကတားလို့မပေါ်မလေးမလို့ပါနေတော့ငါတားရမျက်စိလဲနော်ဘူးအောင်ရဲတာပဲဟုတ်ပါဘူးအမေပေါ်ပါ
เอ้ยฮะจ๊ะอาเปกันอาเปกันเก็บมาเก็บมาดามีได้ป่ะแม่ครับๆครับพี่อยู่ไปนะครับก่อนน้องกูฟรีมาเลยตาคุณไม่ห่างเท่าไหร่ป่ะครับพี่ซีนะมีพอใช้แล้วตัวอย่างเต็มพี่ป่ะใกล้มันเลยจ้ะเนาะซีอ่ะกวางหยอเย่กาแฟเนี่ยมันตอกไหนอ่ะบาซีเนี่ยลงเลยล่ะโหมันเนี่ยที่อ่ะลงเลยตะนิดตะลีอ้าน่ะน้าบ่าวရှင်มันน้าน่ะไม่ว่าเย่อาชินชิรุจู้ซ้าถ่าเลยกว่ามันเลยลงตาเลยลงตาบ่ดอจม้าลงมาบาปูเสียชื่อโหลอะคือลงเลยล่ะคอมมิชชั่นเคสอ่ะเย่คอมมิชชั่นเคสอ่ะบาเพลุเลยเสียเรียกถั่วกงโหลล่ะเบี้ยถั่วมาแล้วแม่มาเอ๊ะอติเวลาราเนี่ยมาอมายยวยงากุมเนี่ยออมมีมุยงจีลูกตะชากุมเนี่ยโมเวเนี่ยงาสีตัวยောက်ล่ะล่ะกวางจ๋อเสียริဝင်น่ะแล้วဝင်น่ะบ่เปียดาแม้ดีษาเนี่ยปัดตะบิซออูก็ตลอดไม่จีมันน่ะผิดนี่แหละลูกจ๋าคุณเมฆดีกว่าไม่จีนั่นเลยจมตัดน่ะเปียจุดตะกอกยูมไซบ่ကျုပ်တို့ဒီရှရာရှင်တွေကိုတမိန်လိန်ညာပြီးတော့စီးအောင်ထားတာမှမဟုတ်တာဗျာကျုပ်တို့ကုမ္ပဏီအောင်မြင်မှုယုံကြည်လို့သူတို့ဘာသာသူတို့ဝင်လာတာပဲဗျာဒါမှမဟုတ်ကိုအောင်ကျော်ခမရဇော်ဦးဆိုတဲ့ကောင်ကိုခယူးမဆိုင်လို့တော့မရအောင်ဒီကောင်ကဘသူနဲ့မှတူတာမဟုတ်ငွေနဲ့ပတ်သက်လာရင်ဘသူမျက်နှာအောင်မှမထောက်တယ်လို့လူအံ့လူတက်ဖို့လည်းဝင်လေးတဲ့ကောင်မဟုတ်ဘူးဗျာဟမ်ကြားလာရေကြုံလိုက်တာတရတော့ဖြစ်နေတာရှယ်လေးပြန်အားလိုက်ပါလားကိုအောင်ကျော်ရဲ့ခုသားပဲပြီလားအဲ့တော့အနေအများနဲ့ရှယ်လေးပြန်အားလိုက်ပါလူအသက်တော့ဘယ်ရမှတမင်းရှိပါ့မို့ဩငါမိန်းမနဲ့သားကအဖေအတွက်စိတ်ပူနေတာ ਉਹ ကွာဒီမှာအဖေဒီစီဝါးရေလှုပ်လာတာနှစ်ပေါင်း30ကျော်လာပြီဒီလိုလူမျိုးနဲ့တွေ့တာအများကြီးပဲအဖေအတွက်စိတ်မူစမ်းမနဲ့ကွာအူရိမဲ့တဲ့နိုင်ငံမှာမဟုတ်တာကွာတရားလက်လို့လုတ်လို့မရပါဘူးကွာစီးပွားရေးလုတ်တာလည်းလုတ်တာပေါ့ကိုအောင်ကျော်ရေအသက်တရားကြီးလာပြီအေးချမ်းသာနေဖို့ကောင်းပြီနော်လောဘတွေကြီးမနေပါနဲ့တော့ကျမတရားသဖြင့်ရတဲ့ငွေပဲလိုချင်တာနော်စီးပွားရေးလုတ်တယ်ဆိုတာကချမ်းသာဖို့ငွေရဖို့လုတ်နေတာကွာစီးပွားရေးမှာတရားတယ်မတရားတယ်ဆိုမရှိဘူးဥသူစားစားရမယ်ဒီမှာမင်းမမင်းတိအောင်ငါပြောထားလိုက်မယ်စီးပွားရေးလို့ရင်သူတော်ကောင်းလုတ်လို့မရဘူးကိုလိုချင်တဲ့ငွေရပါကွာအရေးကြီးတယ်ဒါပဲဒါပဲကျောက်ကျောက်ကျောက်ပါလေဗျာကျွန်တော်နောက်မလုပ်တော့ပါဘူးကျွန်တော်နောက်မလုပ်တော့ပါဘူးဗျာကြောက်ပါလေကြောက်ပါလေကြောက်ပါလေနောက်တစ်ခါငါ့ကိုရစီးပွားရေးလုပ်ငန်းတွေမှာဝင်ရှုပ်နေမင်းဒီထက်ပိုနောက်ကြားအခုအောင်ကျော်ဆိုတဲ့လူကငွေလိုချင်လို့ဆရာမမုံနဲ့အားလုံးကိုစုတယ်ဇော်ဦးဆိုတဲ့ငါ့ကိုကူးဆက်ဆရာမလို့လို့ပြောတယ်ပေါ့ဟုတ်တယ်ဇော်ဦးမင်းမကျင်တတ်ဘူးဆိုတဲ့အကြောင်းငါပြောပြပေးမယ်ကြိုက်တဲ့နည်းနဲ့ရှင်ခရူးမဆိုင်ဖိုးကြီးဖိုးကြီးအသက်ကြီးမှအထိနာကျင်ပြီနဲ့တူတယ်ဒီကိစ္စမင်းဘယ်လိုရှင်းမလဲဆိုခင်ဗျားအတာနေပါဗျာကျုပ်ပါဆိုကျုပ်ကြည့်ပြီးစီစဉ်လိုက်မယ်ကျောက်ပါလေကျွန်တော်နောက်လို့တော့ပါလားကျွန်တော်နောက်လို့တော့ပါတခုတော့ရှိကျုံနဲ့ခင်ဗျားနဲ့ပတ်သက်သူတို့သိกูที่တော့ရင်းပြီးပုံမရသေးဘူးကောင်းတယ်ဗျာတိတ်ကိုကောင်းတယ်ခင်ဗျားနဲ့ကျုံနဲ့အကြောင်းကိုကျုပ်တို့တွေရည်မှန်းချက်မအောင်မြင်ခင်အချိန်အထိတိုးတိုးတိတ်တိတ်နေနိုင်လေကောင်းတယ်ပဲငါဘက်ကိုတော့စိတ်ချပါဦးပါဒါမဲ့တခုခုလှုပ်တော့မယ်ဆိုရင်တော့ငါ့ကိုကြိုပြီးတော့အတိပေးပါThank you.
ไม่ได้ดีเจก็ไม่ได้มีอ๋อแต่คาเทียมาได้อ่ะอเมย์เลยกูลูกอาลีเนี่ยกูกูโดนอยู่เจนน่ะพอลูกป้าไม่จะมาอยู่ก็เปล่าล่ะอเมย์ไม่ได้ป้ามาไม่เป็นกูลูกเราเสียแล้วเราตัวกูมีโปดังจะมาดีเลยอเมย์จะมาอยู่ในชีเนี่ยไม่ได้อเมย์ใครยังเฝ้าใครหมดป้าลูกไปมาบอกอเมย์ป้ามาพี่ว่าแกยับที่ป้าเลี้ยงมาดิ มาแล้วมั้ยเอ้ยวันนี้ดูตาเลยครับมิมิลีดีมีดาสุบัวเลยไปซะยาตะไอ้วันตาล่ะเว้ยจีเลยจีน่ะดิอะมิมิเนี่ยสุดาวนี่ปิดตาติลาตามิมิเวลาตาเลยเนี่ยก็ตึกเลยมาล่ะเว้ยมิมิอ่ะดิปารุเนี่ยก็เมียเนี่ยเหมี่ยวย้อนน่ะเว้ยดันนี่มิกูอยากแบบไม่รู้จักน่ะมาเลยดินี่จ้องพี่เปลี่ยนมาเมยเด้มิมิอ่ะตู้ปารุเว้ยเสร็จเสร็จจังนะตาเอ้ ตัวเลยมีด้าสู้เคยไปเที่ยวแค่นี้อาจจะร้อนช้ำมาบ่อ่ะตัวเลยอ๋อบ้านไหนที่เล่นลูกทำอ่ะอ่ะกูพูดได้ดีสุดเจนแล้วผมพูดได้ตัวเล็กตาดีกว่าฮัลโหล เขาบอกเลยว่าจะสกัดเดียวเลยมาเลยมาจะน้องผมเนี่ยเดี๋ยวพวกเราจะคุยกันวิสัยทัศน์การอย่างเราผ่านหาเลยอ๋อแล้วว่าเช่นไรอย่าน่าจะเอามาดูจากเราไม่เชื่อเลยเนี่ยเขาเห็นจะน้องคุยเจ๊ไปคุยกันมันจะเดียวโอเคโอเคถ้าคุณนั่งยิ้มจ้องจ้าเลยที่ไหนที่มา คงก็ได้ทักกันพวกเราบอกเนาะโอเคอะไรอย่างเงี้ยกูรู้ผมงานนี่มาไม่ใช่สิวันนี้ป้าหนูดูเลยป่ะพี่อาเมียมาดูว่าที่ไหนได้เลยแต่เราไม่ติดหัวแล้วส่วนเป็นลูกเสือลูกจามเล็กกว่าเงี้ยรู้ร่วมเลยส่วนที่สาวประตูลูกเดือดส่วนที่ของสุดท้ายเนี่ยชิ้นเราสองชิ้นมาเลยเฮ้ยโคตรสองสุดเลยลูกเนี่ยพี่มันทำดิพวกเราเชื่อกันสักหน่อยปัตตาบีพี่อุตโตโร่มาจีบเนี่ยพี่เนี่ยสุดยอมรับเชื่อเราไม่พี่นะ ปาเปลือยเลยอะปาเปลือยเลยสิโรกูตลอดดีงามแต่ช้าลงน้ำหมดเต้ตันไรจะไปกูเอาอย่างมั้งฮ่าฮ่าฮ่า
เอ้ยก้าวเลยกว่าก้าวเราส่วนแม่เราตาเราตัวสีดำมากกว่าไอ้ท่านไม่รู้เลยทำไมเป็นนี่จ้าเนาะก้าวเลยกว่าก้าวไอ้เราเราตัวจ้าน่ะเลยกูยะป้าผมบอกนี่เลยอ่ะกูอยู่ล่าสินเนี่ยสีวายตัวมาที่อ่ะกูป้าบ้าเลยปีนี้ไปเลยอ่ะลูกเจนันเนี่ยพอเราอุดข้ากูมีอาเชียที่ไม่ดูดีกูสวยกว่าเลยอุ้งจอดเลยลูก rightคุยอะไรไปอ่ะข้าเชื่อมเลยพี่เนี่ยเหรออ่าไม่เนี่ยนี่อะไรมางั้นยี่อะโดนานะพี่เชื่อเนี่ยโดนานะพี่เชื่ออู้ชอบไปใส่เลยมาอุ้งเราไปตรงมาเลยเอาไปอ่ะท่านนี่มาเลยเหรออ่านี่มาเลยมาดูตรงนี้เลยดาวโคโรบินตัวไปไม่เอาช่วงนี้ตัวมาบ้านแต่ไม่กูอยู่สาวนะที่นี่เชื่อมันเสียดิฮัลโหลเลยไม่รู้ทำยังไงดีข้านี่มาไม่รู้จริงเราอยู่ด้วยกันตีเอาว่ากูยาทำไมจะน้องกูอีปีเราไปรู้จริงหรือฮะชื่อเสียกองในมูจิไหมเฮ้ยล่ะกูอีกูได้ไปไหมตายล่ะโอ้ไม่นี่ก้อยล่ะก้าวหนีตายก้าวหนีก้าวล่ะสามวันดีไหมล่ะตาโอ้พี่กันดีไหมโหล่ะเฮ้ยเอ๊ะสุดท้ายเป็นอะไรวันดีไหมบ่สามวันพี่พี่ยังพี่พี่เจนจะรบยังลากันไหมเอ๊ะตายเอ๊ะวันอะไรล่ะตายสามวันพี่มาเราคิวใส่เนาะจ้ามาเองอาสามามาอาสาเนาะโอเคพ่อแม่แม่เพื่อนนี่เลยอ่ะแม่พี่พี่อยากกูมีตัวอะไรตายไม่เลี้ยงไม่เลี้ยงสักครั้งเดียวจะไม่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 เป็นสิมองดูไม่หรอกแม่แกตายยี่นี่ได้เจออะไรโอ้ข้าวไม่หรอกกูยี่เฮ้ยเขาได้ยี่นี่กูยี่เปล่าแล้วมาสู้เขาได้เขาละเขากูยี่มาเสียชีโลพามามาลงเยอะวันนี้กูยี่เราสองคนจะนอนในลิฟต์ไว้กันไปเฮ้ยว่าว่าเวลาไปว่าไหมฮ่าฮ่าฮ่าก็อยู่ไม่เนี่ยเดียวมั้งเอ้เอ้ฮ่าฮ่าขนาดไหนกูตาเดียวไม่มีไม่บ้ามาเอาไหมบ้ามามามาเอาตายจะมาอยู่ใส่สมัยเอาพี่ทำให้เพื่อนเสียสิน้าตาเอาไปว่าไหมไม่เอาจะทำเนาะเสียคุณน่ะตองจี้อะพงละเสียมาแล้วกูเนี่ยไม่อยากรู้เรื่องเลยบาปจิ๋วเลยกว่าบาซีหลงเยอะไปด้วยเสียไปได้ซีเนี่ยอู้หว่างจั่วปู่ไปรู้อยู่ฮะเนี่ยอู้หว่างจั่วกูชอบแกเออมันก็ดีกว่าอู้อองจองจุ๊ซูเค้าเนี่ยจุ๊ลุเตะลุเตะวนชุบเปลี่ยนนะด่ารออ่างาไปเลยนะซีไปดีเหมือนกันแหละป่ะไอ้ปิสีดิโอจุ๊กอ่ะอย่างงงซีเผ็ดท่าล่ะจุ๊กหมาท่าล่ะเมียซีนี่พี่รอไปท่าเนี่ยเกษาลิไอ้รอตัวซีปุไปได้ตัวยาวหน่อมาป่ะเมียงาเปียวท่าเลยนะงารู้อ่ะล่ะซีไว้ลุงาเนี่ยงวยลูจินุอลุลุเนี่ยเนเนงวยลูจินะอลุลุเนี่ยซีวายลุเนี่ยสว่าเตียะไม่เตียะสว่าไม่ชื่อมิตรายลาไม่เปล่าเลยเอ้งาเปล่าล่ะเมไม่จีนับผู้สุรุษิใช้แต่ปุถุชนน่ะมิงาออกชินุยางาเบิกก็เสร็จแล้วยาเนยาเลยพี่ๆลูกตาเนี่ยก็ติดกับดันหาเลยดอกอ๋อมันเนี่ยถ้าเงยๆก็หนีไปเนี่ยโอ้เออเนี่ยถ้าอาจารย์บาไปแล้วเนี่ยจะปิ๊งๆยินหนีพี่ๆๆๆล่ะพี่ไม่รู้จะว่าผิดหรือเลยไม่ต้องเสียงเปล่าว่าไม่รู้ว่าผิดหรือเลยอเมียเลยไม่รู้ทุกข์ใครอยู่ที่ตาบาเปียวเลยแม่เอ้ยอเมียเปียวอ่ะแม่ตาใส่กูล่ะอเมียนี่ดิอเมียอเมียบาเปียวเลยตาแค่เลย
ဒါနဲ့ဦးအောင်ကျော်မောင်ရန်ညွှန်ကြတာရှိတယ်ဆိုတော့ကြားပြီးရတယ်။မကြောက်ဘူးအော်စကရမူကြီးမကြောက်ဘူး။ဟိုတခါတော့ကတော့ဖက်မလီမှာရှယ်ရသေးစားနဲ့ပတ်သက်ပြီးတော့ဇော်ဦးဆိုတဲ့သူကအဖေကိုမကျေနပ်ဘူးလို့ပြောခဲ့သွားတယ်။ဘူးလို့ကျွန်တော်တို့ပြောကြပေးရတယ်ကျေးဇူးများကြီးတယ်။ခုနကဘူးပြောတဲ့အချက်လက်တွေကအမှုကိုဖော်ထုတ်တဲ့နေရာမှာအများကြီးသုံးဝင်နေတယ်။ကြာရဲ့တော့ ကိုအောင်ကျော်အသက်ခံရမှုနဲ့ပတ်သက်ပြီးဇော်ဦးအမြဲတမ်းတုံ့ပြန်ကြတယ်။ဟုတ်ပါတယ်။ကျေးဇူးများကြီးပါ။ကိုအောင်ကျော်အသက်ခံရမှုနဲ့ပတ်သက်ပြီးဇော်ဦးအမြဲတမ်းတုံ့ပြန်ကြတယ်။ဟုတ်ပါတယ်။ညီမလေးရယ်။ ကိုကြီးကစီးပွားရေးလုပ်ပြီးငွေရှာနေတယ်ဆိုတာဟောဒီလောကကြီးမှာဟောဒီကညီမလေးမပူဘူးကြောင်ကြတယ်စီးစိမ်အပြည့်ဝနေနေတယ်ဟောကိုကြီးကရှာတယ်ဟုတ်ကိုကြီးကလည်းကိုကြီးရှာထားတဲ့စီးစိမ်ဥစ္စာတွေကလေညီမလေးတို့ဒီတက်တက်မပြောနဲ့နောက်ဆက်သက်တောင်စားလို့ကောင်းမှာမဟုတ်လားအဲ့ဒါဆိုလည်းညီမလေးရယ်ကိုကြီးကငွေကြီးပဲရှာနေတယ်ဘာလို့ပြောလဲ ဟုတ်ဘူးညီမလေးပြောချင်တာကလေဟိုကိုကြီးနဲ့ကိုလေးတို့ဟိုတက်တက်လုံးထီလိုပဲနေသွားကြရမှာလားအဲ့လိုအဲ့နောက်လေးပါလေမပြူကြတော့ဘူးဒါမျိုးလိုအောင်ညီမလေးကိုကြီးဘွားအကိုကြီးနှလုံးသားထဲမှာဟောရီယာညီကြီးနဲ့ညီမလေးတာရှိရရအားလုံးပြည့်စုံပါဘူးဒါဆိုကိုလေးရောကိုလေးရောဒါလေးကလွယ်ရင်ပါမသိဘူးလားမဟုတ်ဘူးပဲဒါနဲ့ မလေးကကိုကြီးနဲ့ကိုလေးကိုမိမကြီးနဲ့တောင်းနေမင်းကြီးကိုပါတယ်ဒီကနေ့ကမလေးမှချစ်သူကြီးသားကြီးနေတယ်မှန်ပြောကိုလေးကလည်းမလေးကလည်းချစ်သူကြီးသားရှိရမှာညီမလေးကလေကိုလေးရဲ့ကိုကြီးနဲ့ပဲအမြင်နဲ့တသက်လုံးလူလူနေတော့တော့အိမ်တော့ပြူဒီလေးမင်းရှုပ်လားဆရာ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 
ไม่เอาโอเคถ่ายเอาเนี่ยมาดิแค่นั้นมาก่อนเลยนะ ပြောရအားကြီးစားနေရှိတယ်ကျွန်တော်ဘာကူနေပြရအော်ကျွန်တော်အခုလာခဲ့တာဟိုဦးအောင်ကျော်တက်ခါနဲ့ကိစ္စနဲ့ပတ်သက်ပြီးတော့တနေ့တည်းတည်ချင်းလာခဲ့တာပါဟုတ်ကဲ့ပြောပါဒီကကိုစုံနဲ့ဦးအောင်ကျော်နဲ့အတိကရာလောက်ကြတယ်ဟုတ်ကဲ့ကျွန်တော်ခံမှန်းကြည့်စင်တော့ဆင်းလေးလောက်တော့ရှိပြီလို့ထင်ပါတယ်ဟုတ်ဆင်းလေးလောက်ရှိတယ်ဟိုတောင်းတောင်းများဆင်းမပြေတာလीလည်းရှိတာ ทุลุเจนาจี้มาเป็ดตนาတော့မရှိပါဘူးဒါပေမဲ့ကုံနေခြင်းဆိုတော့ဗျာစီဝါရဲ့ရတခါတလေနည်းနည်းပါးပါးကတော့ကစားတော့ရှိဘူးတော့ဟုတ်ကဲ့ဒါဆိုရင်ကိုစုံနဲ့ဦးအောင်ကျော်နောက်ဆုံးအချိန်ကိုဘယ်ချိန်လောက်ကဆုံးပြီးခဲ့တယ်လို့ဒီဦးအောင်ကျော်နဲ့ကျွန်တော်မဆုံတာဆိုရင်နှစ်နှစ်ချီကိုကြာနေပြီဗျဟိုကျွန်တော်ခံမှန်းကြည့်ဆိုတနေ့လောက်တော့ရှိပြီလို့ထင်ပါတယ်ဟိုဖုန်းလွှဲရောပြောပြ
လာအလုပ်ကိစ္စလေးတခုတွေ့ပါဟုတ်ပါပြီအေးဗျာကျွန်တော်အခုလိုသိချင်တာလေးဖြစ်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကြောက်မှုပေါ့နော်ဟုတ်တယ်ခင်ဗျာကောင်းပါရဲ့အမေတိုင်းပြန်လာပြီ။အမေပြီမရှိတော့ဘူးတာ။အမေပြီမရှိတော့ဘူး။ကိုအောင်ညာရှင်းသိမ့်တွေ့စီနေတဲ့တိုင်းပြန်လာပြီလေ။ရှင်းတိုင်းပြန်လာပြီကိုအောင်ညာ။
မေကိုစိတ်ကြီးထိမအပေမရှိတော့ဘူးဆိုတော့အမေဘီနာမတော်ဘူးလို့ရှိတာနော်မေနော်ကိုကြီးပြောတာမှန်တယ်မေအမေစိတ်ညစ်စရာတွေမထွေးနဲ့အမေချမ်းမာရေးဝယ်အမေကြီးဥစိုက်ပါမေရဲ့ဆရာမရလဲမှားထားတယ်မေစိတ်ညစ်စရာတွေမထွေးနဲ့妹你看到看到一起来了ตัดตัวได้เตียกันวะมีคู่แรกที่เราไม่มีได้อยู่เลยอ่ะเย้เลยเราจู้ซาพี่ส่งซ้ําเลยจนเราเห็นน่ะတော့อเผ่โหตัดตัวล่ะษออู้ဆိုเลยกองมั้ยဖြစ်มั้ยอเผ่เนี่ยปฏิญาณตัดพูล่ะเลยไอ้ษออู้ဆိုเลยกองมั้ยจนเราไอ้กองเปลี่ยนตัดฉินเลยเปียเชื่อได้มาเราโดดมาเลยเปียกันบดุเลยဆိုเราคุยเสร็จจะไม่ตีเว้ยเนี่ยအကိုကြီးကသွေးကြောင်နေလားကို့အဖေတယောက်လုံးတက်ခံရတာတော့ကို့ဘာမှခံစားရဘူးကျော်တော်အန်ဩတယ်ဗျာဘယ်လိုပြောလိုက်တာလဲညီမရကို့အဖေတယောက်လုံးအသက်ခံရတဲ့ကိစ္စကိုကြီးရင်ထဲမှာလည်းမထိခိုက်လို့ရှိပါအေးစိတ်ထိခိုက်လို့ဆိုပြီးတော့မအားညီကိုနှောက်ကမင်းပြောတယ်လို့အဲ့ဒီကောင်ပတ်တတ်မယ်ဆိုတော့အရုံးညီကမြောက်စလုံးထောင်ထဲရောက်သွားမှာဒုညီကမြောက်စလုံးထောင်ထဲရောက်သွားပြီဆိုရင်အမေတို့ကတူကူဆက်အမေတို့ကတူဆောင်ရှောက်အမေတို့ကတူကကြည့်ပါလေဒီအချိန်မှာအမေရဲ့ကျမ်းမာရုံကတော့အရင်နဲ့ပုံပြီးကြည့်ဆက်ရမယ်အမေကိုအရင်နဲ့ပုံပြီးဆောင်ရှောက်ရမင်းကအဲ့ဒီစိတ်တွေနဲ့မင်းလုတ်ချင်တာလေလုတ်မယ်ဆိုရင်အဖေသေးသွားလို့ဘာနဲ့ပူဆွေးနေလဲအမေကမင်းကိုပူရတာတစ်ဖက်ဖေတို့ပူဆွေးရတာတစ်ဖက်အမေဘလို့နေမလဲညီစိတ်လိုက်မှာမလုတ်ပါနဲ့ကွာကိုကြီးကတော့တော့ပေါ့ဟုတ်ကဲ့ပါကိုကြီးရဦးအောင်ကျော်တက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒူရဲအုပ်ရဲထွန်းဆိုတဲ့ကောင်ငါ့ကိုတော်တော်လေးမတင်ပါဖြစ်နေခဏခဏခေါ်ပြီးစစ်တာလည်းမနေတော့ငါသွားတဲ့လမ်းတစ်လျှောက်နောက်မှာငါ့ကိုထောက်လန်းစုံစမ်းနေတဲ့လူတွေမနေဘူးကွာအများကြီးပဲအဲ့တော့မင်းတို့လည်းအတော်လာအနေထိုင်အပြောဆိုအစစရရအာလုံးစင့်ကြံကွာသူတို့ကရှိပြီးသွားရင်အာလုံးဒုက္ခရောက်ပုံနေမှာကိုကြီးကလည်းမလေးဘာကြီးဆက်ရှိကိုကြီးကလည်းပြောစရာရှိလို့ပြောစရာရှိတာညီမလေးကဲပြောမပြောချင်းဟိုညီမလေးဝင်နေရတော့မယ်နော်ဟာညာညီမလေးအကိုကြီးကတိတာဗောကိုကြီးကဒီညီမလေးတိအောင်ပဲရှိတယ်အဲ့တော့ညီမလေးအတွက်မွေးနေ့လက်ဆောင်ပေးဖို့ညီလေးနဲ့တိုင်ငင်ပေးသွားတယ်ဟောလို့လားအဲ့ဆိုဗောမွေးနေ့လက်ဆောင်ပေးပါလားဗျာဟင်ညီမလေးရယ်မွေးနေ့လက်ဆောင်ဆိုတာမွေးနေ့ရောက်မှတိရတယ်ခုကလေးကကြိုတိတာတော့ညီမလေးတည်းဘယ်ရင်ခုန်ရကောင်းတော့မဟုတ်လားအဲ့ဆိုရင်မွေးနေ့လက်ဆောင်ကောင်းကောင်းလေးပေးရမယ်နော်စိတ်ချပါညီမလေးရယ်အကိုကြီးနဲ့ညီလေးကညီမလေးအတွက်မွေးနေ့လက်ဆောင်ကိုစီစဉ်ထားတယ်။အဲ့ဒီမွေးနေ့လက်ဆောင်ကိုမြင်တာနဲ့ညီမလေးကြိုက်နေဆိုချင်းတယ်။
။ဒါဆိုရင်လည်းပြီးရအောင်။အခုကြီးဟိုအခုညီမလေးတငယ်ချင်းနေတဲ့ခဏချင်းလာတော့လာရမယ်နော်။အဲအဲဟုတ်ပြီဟုတ်ပြီ။အော်ဒါနဲ့ညီမလေးဟိုပတ်စံနေပါလေလို့လူသေးတာ။ညာဒီကအခုကြီးပတ်စံထည့်ခဲ့ပြီ။ကောင်းလေပါ။ကောင်းလေ။စောစောတော့ပြန်လာနော်။ဩစိတ်ချအောင်အခုရတယ်။ပြရဟုတ်ပြီသွားပါမယ်နော်။အောင်းမင်းညီမလေး我明白，老板。刚好。对。我叫给咱那不代表，我一样最不明白。啥那么讲了？你给公龙企业脸表面，会是伊拉？你说你给咱有地了嘞？你有多少不行嘞？我爸妈最不明白。ဒီကိစ္စနဲ့ပတ်သက်ပြီးတော့ခမည်းဘက်ကနှုတ်လုံးလေးစီတကယ်လို့နှုတ်မလုံးဘူးပေါက်ကြားခဲ့တယ်ဆိုရင်ကျွန်တော်ကတော့ရှင်းထားတော့မယ်စိတ်ချပါဦးဘာဘက်ကမပေါက်ကြားစေရဘူးဆိုတာတွေ့မင်းတို့ဘက်ကသာပြောထားတဲ့စကားအတိုင်းဒီရက်တစ်ခုတည်းပတ်သက်တဲ့စာစာလေးတော့ဒါရင်ကမသိဘူး။အခုချိန်ဒီကနေကအားလုံးကိုချိန်ရတယ်။ပြဿနာမရှိပါဘူး။အဲဒီကိစ္စအတွက်ငါကြိုးတင်စီစဉ်ထားပြီ။ 没事的到呀哦。ဒီဥဆိုင်ဆရာဆောက်ရှောက်ဆရာဆိုတော့အမေပဲရှိတယ်။ဟုတ်တယ်အမေ။ဆရာမကပြောပါတယ်အစာဝင်အောင်စားတယ်။အစာမရှိတဲ့ခါကျရင်သူကနှုံးမယ်လေ။အေးရိုးလည်းမမှန်အိတ်တယ်။အဲ့ဒါအဲ့ဒါမေးအရှိတော်အိတ်လိုက်ရောလေ။မင်းတို့ညီကဘာကိစ္စရှိလဲကျွန်တော်ပြန်ရောက်ကြတဲ့အခါဦးနေလည်းတခါမှမတွေ့ရသေးဘူးဆိုတော့အေးစေးတွေ့ပြီးစကားလည်းပြောချင်ကုမ္ပဏီကိစ္စတွေလည်းသိချင်တယ်နောက်စားရစားတမ်းတွေလည်းကြည့်ချင်လုပ်ငန်းတွေလုပ်နေတယ်ဆိုပေမဲ့ကုမ္ပဏီကအရှုံးပေါ်နေတယ်ကြားဟာမပြတ်ဆက်ထိန်းထားတာပဲရှိတယ်အဲ့ဒါတော့မဖြစ်နိုင်ဘူးမင်းကကုမ္ပဏီမှာအရှုံးပေါ်တဲ့ကိစ္စဆိုရင်အဖေကကျွန်တော်တို့ပြောခဲ့ကိုဖေရပါတော့မှမပြောခဲ့ဘူး။အေးဟုတ်တယ်ဒီကိစ္စကမင်းတို့ဖေကိုမိသားစုကိုဖွင့်ပြောပါဆိုပြီးတော့ပြောခဲ့တယ်။အဲမင်းတို့ဖေကမိသားစုစိတ်ဆင်းရဲမှဆိုလို့ဆိုပြီးတော့ဘာမှမပြောခဲ့ဘူး။ငါ့ကိုလည်းဘာမှမပြောပါနဲ့ဆိုပြီးတော့ထုတ်ပိတ်ခိုင်းတာလို့မင်းတို့ဘာမှမသိဘူး။ဘယ်နည်းကိုနောက်ခဏနော်
ยอดจนมาไม่รู้ไอ้สาจบไม่รู้ไอ้มาสิมาปองน่ะจ้ะจุยเนี่ยเต็มเลยสิเต็มเลยแต่ว่าไม่รู้ยอดบาไปพี่ไม่รู้เผยกว้างจนเนี่ยหน่าเอาเหรอท่าว่ามาครับแต่ไม่รู้หรอกมาเจออยู่แล้วถ้าซวยเค้าไม่เอาเจินน่ะกุมนี้เนี่ยปัดตะพี่รอจุ๊ดมา ပိုင်ဆိုင်ခွင့်ခံစားခွင့်ဘာတစ်ခုမှမရှိဘူးအဲ့လိုမျိုးလားဟုတ်တယ်ဟုတ်တယ်ဒီကံကြီးအရှုံးပုံနေတယ်ဆိုတာလုံးဝမဖြစ်နိုင်ဘူးဒီကံကြီးကပိုင်သိနေတဲ့သဘောလားလုံးဝမဖြစ်နိုင်ဘူးခင်ဗျားလုံနေတာအားလုံးကြုတ်သိတယ် ရှင်းဖို့ပြင်ဆင်ထားပါမင်းတို့မကျေနပ်ကြိုက်တဲ့ပုံစံနဲ့ရှင်းလို့ရတယ်နောက်ဘက်ကအဆင်ပြေအားလုံးဝန်ကျော်အတက်ခံရတဲ့အမှုနဲ့ပတ်သက်ပြီးတရားခံရဲ့တဲလုံသာအခြေအနေဘယ်လိုရှိလဲဆရာကြီးကျွန်တော်ဆုံးစမ်းရသမျှခွင့်ဆက်တွေအရတရားခံဟာဇုံဆိုတာကိုတော့ ကျွန်တော်တုံးသက်တီတို့တော့ရပါတယ်ဒါပေမဲ့သူ့မှာဘာသက်တီကထောက်ထားမှမတွေ့ရတဲ့အတွက်သူ့ဖမ်းလို့တော့ကျွန်တော်မရသေးပါဘူးဒါဆိုရင်ဇော်ဦးရဲ့လှုပ်ရှားမှုမှန်သမျှအားလုံးဆရာရဲထုံးအနေနဲ့မျက်ကြည့်မပြောင်းစောင့်ကြည့်ပါဟုတ်ကဲ့ပါဆရာကျွန်တော်မျက်ကြည့်မပြောင်းစောင့်ကြည့်နေပါတယ်လိုအပ်လာရင်ထိုးဖောက်စုံစမ်းမှုအတွက်လည်းကျွန်တော်စီစဉ်ထားပါတယ်ကောင်းပါတယ်ဗျာလုပ်ကြက
单机鸡妈总是在下雨，我也学一下。我一次我的老表我下的呀，遇到个人啊，我让你今天你妈的电脑电，给我顺顺你那样都下。玛丽儿，你得下，你到底有上课啊？你有点不上不进来。 没，俺是办了了的。看伢那新鲜不啦？俺伢那新鲜现在把个啥嘛没去？是呀，我，哎，是呀，我。看伢那孙子包你交配，咋办呀？哦，没事的，俺那把房子拆了。看伢这不在龙湾镇了。 俺们那个，俺那个，俺那都听你说，我刚我看见我笑。俺那都听你说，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 我看见我笑。俺那都
ซ่าเหมือนเนาะเราสู้ป่ะยาจนอนี่ตัดขันละยาหอดตายอีกตักยาเมย์ซื้อเรียนสิบ่าวเปียเนี่ยมีอ่ะสิทธิ์แก้ไขเนี่ยแล้วคือผิดอ่ะล่ะตูก็ว่าไอ้เปียวตอนเนี่ยซีนุทูดาไปหาแกพอตอกซิ้วတော့ยังได้ไปหาแกมั้ยเนาะโอเคครับเสียเจซุโอ้ถ้าตูญ่อเปียไม่ปิดหรอกเปียโอเคครับเสียเจซุครับกูเห็นแล้วကျွန်တော်ညီလေးတက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့သားမေကိုဗာမြမေးချင်တာရှိနေပြီပါအခုလောလောဆယ်တော့ဘာမှမေးစရာမရှိပါဘူးအခုကိုကျော်စိုးထပ်ပြီးတက်ခံရတဲ့အတွက်ကျွန်တော်စိတ်ပေါင်းရှင်ပါတယ်တည့်ခေါင်းနဲ့အများဆုံးရအောင်ကြိုးစားပါမယ်ကျေးဇူးပါဗျာကျွန်တော်ခွင့်ပြုပါแกกูเยทองပြောဗျာကျွန်တော်ဘာကူညီပေးရမလဲဦးအောင်ကျော်ရဲ့တာကိုကျော်စိုးအသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးသိချင်တာကြီးရှိလို့ကျွန်တော်လာခဲ့တာပါအော်ဟုတ်ကဲ့ပါကျွန်တော်ဘက်ကကူညီပေးနိုင်တာဆိုရင်ကူညီပေးဖို့အဆင်သင့်ပါပဲဟုတ်ကဲ့ပါဒါဆိုရင်မင်းကကိုစိုးဘက်မှာရှိနေလဲကျွန်တော်ကမ္ဘာမှာပါဘာလို့လဲကုမ္ပဏီနဲ့ပတ်သက်တဲ့စဉ်းစားရတယ်တော့ကိုစော်ဦးကုံရနေပြေသွားပြီဟိဒီလူနည်းနည်းတော့တရားလွန်နေနေတယ်လူတန်းမှုတစ်ခုပြတယ်ညို့တို့လာမင်းနေအောင်သူတို့ဘာလုပ်နေလဲခင်ဗျားတို့တပည့်လူတွေကိုစစ်ဆေးတော့စစ်ဆေးပြရလူရောမရှိတော့ဘူးမှနည်းနည်းတော့တရားလွန်နေပြီကိုလိုလာမင်းရတော့ကျွန်တော်အားနာပါတော့ကြာဒါပေမဲ့ကျွန်တော်တောင်းရလို့ရတာပါကျွန်တော်နားလဲပါတယ်ကျွန်တော်ညီလေးကိုစားကျွန်တော်တောင်းပန်ပါတယ်ကဲပြောပြကျွန်တော်ပါကူညီပေးရမယ်ကျေးဇူးတင်ပါကိုလိုကျွန်တော်လိုရင်ပြောပါမယ်ခုတော့မလိုသေးပါဘူးကျွန်တော်ခွင့်ပြုအောင်တော့ဟုတ်ကဲ့အချိန်မီးဝင်လာဖြစ်လာဟုတ်ကဲ့ပြခွင့်ပြုအောင်ကောင်းပါပြီခွင့်ပြုအောင်နော်
ိစ္စတွေကရဲတုံးဆိုတော့ရဲမိနေနေတယ်။တောင်းမှရှင်းမယ်ကျွန်တော်တို့ပို့ပြီးတော့စကြ။နေဦးပါဒီတော့ဘာကြီးဆက်ပြုံးနေဆိုတော့ကြောက်ကြည့်ရဦးမင်းခန့်တတ်ခံဟုတ်လားဟုတ်တယ်ဟုတ်နည်းနည်းကဦးမင်းခန့်အသက်ခံဘယ်သူတတ်တယ်လို့ထင်အဲ့တော့ခမားခတ်တယ်ဦးအောင်ကျော်ရဲ့သားအုပ်ဆိုးတတ်တယ်လို့နင်မထင်ဘူးဒီကောင်တွေကဦးမင်းခန့်ကိုတိတ်ပြီးစားကြည့်တာမဟုတ်ဘူးကျွန်တော်ကတော့ဒီကောင်လို့မထင်ဘူးဘာလို့လဲဆိုတော့ဦးမင်းခန့်ကိုတတ်သွားတဲ့လူကဦးမင်းခန့်ကိုယူသွားလို့ဒီကောင်ဆိုရင်ဝင်မှမလို့ကအဲ့ကြောင့်ညီလေးကတော့ဦးမင်းခန့်ကိုတက်သွားတာအခြားတယောက်လို့တင်နေတာတော့ဘယ်လိုပဲဖြစ်ဖြစ်ဘသူ ਆ ပဲတက်တက်ငါတို့ကတော့တတိဝိရထားဖို့လိုတယ်မင်းလေးရောက်အခုတော့ညီမလေးရဲ့တွားရည်လာရေကိုမင်းကြီးဆိုင်စီတူတဖြင့်ဒီမှာလေးပေးနာမှာမင်းအမြင်မပြတ်ရှိစေချင်တယ်ဘာ။ဖတ်ချပါဘူးရာ။ညီမလေးကိုကျွန်တော်အသက်နဲ့တည်းပြီးတော့ဆောင်ရှောက်ပါမယ်။တိုင်းရာမေ။အားငယ်လေးမိစီပြန်လာတယ်ဗျာ။အားမပေါ့မေ။နည်းနည်းစောသေးတာ။ညီလေးကဒီအချိန်ပြန်မလာတော့သေးဘူးလေ။Bueno, la talla. Allí va, ni cuando habla cosa. Me ha caído un poco sobre el dedo de la tapa. Bueno, nada, ¿qué es la tuya? Ah, ¿cómo son de tuya? ¿Cómo es la son? A ver. ¿Me? Acá no, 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 ကိုရုံးကြီးကျွန်တော်စီလာတယ်ဆိုတော့အမှုဝိစားနဲ့ပတ်သက်ပြီးဗာမြထူလို့တော့ဘာမှမထူတဲ့ပြင်အလို့ရှုပ်ဆရာလေးတွေထပ်ပေါ်လာလို့ကျွန်တော်ကိုဆိုစီလာခဲ့တာပါဟာဘာမှကျွန်တော်ကူညီပေးရမယ်ပြောပါမယ်ဟိုတနေ့ကဦးမင်းခန့်အသက်ခံလိုက်ရတာညာဦးမင်းခန့်အသက်ခံလိုက်ရတာဟုတ်လားဟုတ်ပါတယ်ကိုကျွန်တော်ကတော့ဦးအောင်ကျော်ရဲ့ကိုကျော်စိုးရဲ့ကိုဦးမင်းခန့်မှာအသက်ခံလိုက်ရတယ်ဆိုတော့ဒီအမှုဟာတခုနဲ့တခုဆက်ဆက်နေတယ်လို့ကျွန်တော်ထင်တယ်။လူသားသမားတူတယ်ဒါမှမဟုတ်တဖွဲ့တည်းဖြစ်ရမယ်ဆိုတာကိုတော့ကျွန်တော်ယူဆတယ်။ကိုယ်ဆိုလည်းအသွားလာတယ်ယူဆတယ်။တော့ကြာအဲ့တခုနဲ့ကြုံတွေ့နေမှာဆိုလို့ပါ။ဟုတ်။ဟုတ်ကဲ့။ဟုတ်ပါပြီဗျာ။ဟုတ်ပြီရောဟုတ်ပြီရော။အကောင်းပါပြီဗျာ။ဟုတ်ကဲ့ဟုတ်ကဲ့။ကျေးဇူးပဲဗျာကျေးဇူးပဲ။ကိုကြီးညီမလေးတို့ပြင်သွားမှာရမယ်နော်။ညီမလေးပြင်သွားမှာဆိုတော့ပတ်စံသုံးခုလိုသေးတာညီမလေး။မလိုပါဘူးကိုကြီး။ကဲမလိုဘူးဆိုရင်ညီမလေးသွားတဲ့နောက်ကိုကိုကြီးတပည့်နှစ်ယောက်ကိုဒီကနေထည့်ပေးလိုက်။အာကိုကြီးကလည်းညီမလေးကခလေးမောက်တော့သူတို့ကမလို့လည်းဘူးကိုကြီး။ကလေးမဟုတ်ဘူးညီမလေးနောက်ကိုထည့်ပေးရတာပေါ့။ကဲညီမလေးဘာမှပြောနဲ့ကိုကြီးစကားတော့နားထောင်။ရောင်းလေမင်းတို့ဒီကားကိုယူပြီးတော့ညီမလေးနောက်ကိုလိုက်သွားငါဆိတ်ချမယ်နော်ဟုတ်ပါရှာရှာကဲတော့ရိုက Thank you.
ောက်တယ်ဗျာညစ်ကြိုင်နေပဲကြိုးထမောင်းလေးများရမှာလို့ရက်လာတော့တော့လည်းတရားနဲ့တော့လည်းပြင်းတယ်ဗျာခင်ဗျားရောက်လာတာတော့ပဲကြောက်ချက်ဟုတ်လားဟင်ဘာလို့ပလင်းသေးလို့အမဟုတ်ပါဗျာကျွန်တော်ကဂျူနီချင်းမို့လို့ပါအော်ဒါဆိုကိုယ်တော့ကြောက်ခွင့်ပြုအောင်နော်ဟုတ်ဝင်လာနှုတ်ဆက်ရုံတက်တက်ပဲဟုတ်ကဲ့ပါကိုစကားတွေ့ရတဲ့ဘုံဟုတ်ပါရဲ့ဂျူတီချိန်မဟုတ်တဲ့ရက်တည်းကဆုံးမယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါရာငါတော့ပြောရရှိတယ်။ဘာပြောမလဲ။ဦးမင်းခန့်ကိုတက်တာ။ဟိုဖိုးလည်းမဖြစ်နိုင်ဘူး။မင်းရင်တခါပြောတော့ဒီကောင်တက်တာမဟုတ်ဘူးဆို။ခုနောက်ဝင်ဒီကောင်ရဲ့အသွားလာတွေကိုစောင့်ကြည့်တော့ဒီကောင်ဆိုတာသိကြတာဖြစ်နေတယ်။အဲ့ဒါဆိုလေဒီကောင်ကိုရှင်းပြလိုက်ပါဖေးကြပါမြို့ဝင်ကြီးကြည့်လို့လိုက်ပါဟုတ်လားလေဟုတ်နေကိုယ်တိုင်ရောက်ဆရာမလို့နော်တခြားတယောက်ကိုငွေပေးပြီးတော့ခိုင်းလိုက်ဘာလို့ကိုယ်တိုင်မလို့အောင်လဲကိုကြီးကကိစ္စတိုင်းကိုကိုယ်တိုင်လှုပ်ဆရာမလို့ဘူးပေါ့ဒါတော့ကောင်းလေးကိုတုံနော်ငါတို့နောက်ကိုဟုတ်ကောရဲထုံးရဲထုံးဆိုတဲ့ကောင်တောက်လျှောက်လိုက်နေတယ်အင်းလှုပ်လိုက်လို့တခုမာရင်သွားတာနဲ့ငါတို့ဒီအားလုံးဒုက္ခရောက်မှာအဲ့ဒါမင်းသိလားမင်းနားလဲဟမ်ညနာလဲပါအဲ့ဒါသူတို့ကလောက်ခိုင်းလိုက်ဟုတ်လားကောင်းပြီအဲ့ဒါငါစိတ်ချလိုက်ကြောက်နေကြဒီတိုင်းပဲလက်ပိုက်ကြည့်နေလားကျွန်တော်တို့ဘက်ကလည်းတရားခံအောင်အများဆုံးပေါ်ထုတ်နေအောင်စူးစမ်းနေပါလေခစောခင်ဗျားတို့ပြောလိုက်အဲ့ဒီတိုင်းကြည့်အတက်ခံနေရတဲ့ကြုံညီပြကြုံရင်ကကြုံညီတို့ဘလောက်ခံစားနေရလဲဆိုတော့ကျွန်တော်တို့ဘယ်ကိုချင်းစားနိုင်ကောင်းတယ်
ไม่อยากจะเอาสงสารไปพ่อทุ่งเลยถ้าอยากจะเอาสงสารไปพี่จะสาธิต แต่ถ้าเราลุ้มยาวกว่าสองเดี๋ยวอุบลีสุราชีขมิ้นอาจจะลุ้มแรงเดี๋ยวอุบลีอะไรขมิ้นเอาเยอะอยู่มั้งจันทร์รู้เลยเดี๋ยวเขาอันยันลงพามีบุตรสงสารพ่อท้องนี่บ้างเลยติดต่อมาจับเอาไปอ่ะเดี๋ยวเขามีมาบ้างเดี๋ยวเขามีแก่เดี๋ยวอุบลีอาจจะเราเยอะอยู่ไปมาบ้างถ้าจันทร์เนี่ยปิดดาวแล้ว ยังข้ามมาบอกเปล่าเก๋ปุ๊บจะนอนได้ลูกเรียนชีโร่จะนอนคุ้มกว่าอยู่มาเลยอยู่มาเลยไปหน้ามาเลย นี่เลยไม่ใช่เขาไปไหมกูอยากลองชิบาร์ดิจันนี่มาเลยนี่มาเลยเลยยังแทบเปลี่ยวห้องท่าไหมปุ๊บวิโรเลยคิวซานนี่นอนนี่มาเลยเนาะเฮ้ยเรามาเป็นไปไม่ได้เลยคุยกันยาวไปเอ๋สมะกูก็เลยยาวไม่ใช่หรอกนี่มาเลยเป็นเราเปลี่ยวไหนมาเลยกูอีเอ เดี๋ยวส่งยังจะนัวเพื่อนนี่อยู่ตะขันมาเลยเตลูเตียวมาไม่ผมตะขันตุลีจ้าเลยเตลูอันนี้อยู่เตะขันเชื่อใจเราเลยจะเราไปจมไปดูว่าเด็กโก้สุดเจ้าจะไปดูบ่ก็ฟิลิปเราเต่าว่ะอ่ะยากเลยจ้าจะเราเต่าจะไปดูบ่นะโอเคเอาเนี่ย ไม่ได้เล่าเรื่องเส้นนั้นคุณคุณจงมาแล้วนะที่ย้อนมาจากอีกคืนนี้สักครั้งหนึ่งเดียวเลยคุณจงนี่มาเรียนมีชีวะมาเรียนเส้นนั้นนี่ได้ไม่ได้มาเรียนเส้นนั้นนี่เลยคุณลืมมาจากคุณรู้แต่แค่อะไรสักครั้งมาเรียนเส้นนั้นนี่ลืมแต่ทำไมลืมเนื้อดีจังเนี่ยคุณลืมคุณรู้ยังไงสักครั้งตอนนั้นเลย ถ้าเราโควิดเลยไปรู้ตีเนี่ยมาเลยนี่มาเลยดูแต่เดียกันโอ้มาตีดีดีไม่มีดีดีบาจังตัดเดียสเราประตูมันตีเนี่ยมาเลยกูเลยเจอเดียยี่ลิวตะขันกีสานเนี่ยปัตตาบีโอปุริเวนไล่ไปส่งใจนี่มาเลยนี่มาเลยสี่ดาท้า กูเลยเดี๋ยวลองส่งมาเราเนี่ยมาเรียกไปเรื่องสี่ทางไหนมาเลยกูเย่กูเนี่ยมาเรียกสี่ทีเดียวไปเลยแต่ยังแค่
ကိုကြီးရဲ့စီမပြိုင်မဲ့တွေရာများတရားပြောဖြစ်နေကိုနဲ့မသက်ဆိုင်နဲ့မပတ်သက်တဲ့ကိစ္စတွေမလေးပါလို့ဆက်လာပါမယ်ဆေးရှိတယ်ကံပါလေနင်းနေနေတာပါလေနင်းစစ်စစ်နားရပြောနော်ဟာလားညီမလေးကိုယူဆက်ပါနော်ပါလေကိုကြီးစိတ်ချပါနော်ကိုကြီးပါလေတဲ့တဲ့ကောင်မိလို့ခမိသေးပါလားကိုရထောင်းမိကြည့်ပါလားစောင်းနေနေရောမကြင်တဲ့ကောင်မိမယ်လို့ပြောတာပါဘုရားဒီဟာငါလည်းနင်းကိုတက်ခံတော့စိတ်မကောင်းပါဘူးဟုတ်ဒါနဲ့ဒီအပြီးငါတို့ပြန်သွားကြမှာဒီနေ့အကိုရေးဆောင်တာတရားတည်တယ်ငါတော့ဆရာမသွားပြီးအကိုရေးတော့ကောင်းမှုပြုတယ်ဥပါလို့ပြုစောI'm not afraid to die.
Main boleh jauh ni nih. Main lo je nih, main piye kau ni sayur sahaja nih. Apa yang saya ni alam semua. Hanya malu tu. Lola ya, ah? Main lo je ya lah. Main ni malu, kalau cipta, ah? Siapa yang nak kau ini lah, baby? Siapa yang kau tu cipta lah, baby? Kau baru ni usul ya. Hanya malu biar lo baby aku. Nak tahu mana? ตุ้มยังมีการตุ้มว่ะไม่เอ๊ะซะจะเพี้ยสีเลยล่ะไม่เอ๊ะจะเอาว่ะไม่เอาว่ะเลยวันนี้ก็จะเอาอะไรตุ้มยังเชื่อมีการตุ้มพอแล้วแค่นั้นเลยงาอะไรงาเนี่ยไม่กูเยอะแยะซะจะตัดแค่ไหนอะไร没拿来，我搞。